မင်္ဂလာပါဒီနေ့ကဒီပုံစံเนาะဒီပုံစံဆိုရင်ကျွန်တော်တို့ဒီမှာကိုယ်ဝတ်စာကောက်ွယ်ဆေးထိုးရန်ရထားစီပုံစံပေါ့ဒီပုံစံမှာကျွန်တော်တို့ကြည့်ရတေဘက်တစ်ခုပဲပါတယ်เนาะတေဘက်ကကောလန်ကကျတော့တစ်ခုနှစ်ခုသုံးခုလေးခုငါးခု6ခု8ကောလန်8ခုရဲ့ပြီးတော့ row ကကျတော့25 26 29ခုပေါ့เนาะတေဘက် header ရော upper ပေါ့အဲ့တော့ဒီတေဘက်ကိုကျွန်တော်တို့အခုလိုက်လောက်ရအောင်ပထမဆုံးကျွန်တော် Microsoft Word ကိုဖွင့်မယ်ပြီးတော့ blank document ကိုယူမယ်နော် blank document ကိုယူပြီးတော့ဒီမှာ layout ထဲမှာကျွန်တော် site နေရာမှာ A4 site ကိုပြောင်းမယ်ပြီးတော့ orientation ကကျွန်တော် portrait ပဲထားမယ်ပြီးတော့ margin က normal နော်ပြီးတော့ home ကိုသွားပြီးတော့ကျွန်တော် font နေရာမှာပြထားစု font ကိုပြောင်းပေးမယ်ပြီးတော့ font size နေရာမှာ11ကိုထားပေးမယ်နော်ဟုတ်ပြီပြီးရင်ကျွန်တော်စာရိုက်လို့ရပြီနော်ကိုစာကကွယ်စေထိုရန်လျာတစီရင်ပေါ့ပြီးတော့နောက်တစ်ကြောင်းစိတ်ဖို့လေကျွန်တော် enter ကိုခေါက်မယ်ပြီးတော့ဒီနေရာမှာကွယ်လန်ထားပေးမယ်เนาะအဲတော့ကွယ်လန် AC ကွယ်လန် S မြေဆောင် C ပေါ့เนาะပြီးတော့ tab key ကိုနေပြီးတော့ဒီနေရာမှာ date ကိုယူပေးမယ်date ကိုရေးပြီးတော့ dash ပြီးတော့သူကကွင်းလမ်းတိုက်ပဲထားရတယ်เนาะဟုတ်ပြီနောက်ပြီးတော့ကျွန်တော် column ဟို table ခေါ်မယ် table ခေါ်မယ်ဆိုတော့ table မှာ answer ကိုသွားမယ်ပြီးတော့ table ကိုနေမယ်ပြီးတော့ဒီမှာ answer table ကိုနေမယ် answer table ရောက်ရဲ့ column ကကျွန်တော်10ခုပြည့်တဲ့အတွက်10ခုနေတက်ပေးမယ်เนาะ1 2 3 4 5 6 9 8ဟုတ်ပြီ column 10ခုရိုက်ထည့်မယ်ပြီးတော့ number of row နေရာမှာကျွန်တော်25ခု20ခုနော်အဲ့တော့29ခုပြည့်တဲ့အတွက်အဲ့တော့29ရိုက်ထည့်မယ်ပြီးတော့ okay ကိုနေပြီဒါဆိုရင်ကျွန်တော် table လည်းရလာပြီနော်အဲ့တော့စာရိုက်မယ်ဆိုရင်ဒီ table ထဲမှာစာရိုက်မယ်ဖြစ်တဲ့အတွက်ကျွန်တော်ဒီမှာပထမဆုံးစမရိုက်ခဲ့ကျွန်တော်ဆဲခွင့်တွေကိုရေးပေါင်းပေးမယ်နော်အဲ့တော့ပေါင်းပေးပြီဆိုရင်ကျွန်တော်ဒီအစိမ်းမှာဆိုရင်ကျွန်တော် column အလိုက်ပေါင်းထားတာတွေ့ရနော်အဲ့တော့ column တစ်ခုကိုကျွန်တော် select ပေးမယ် select ပေးပြီးတော့layout ကိုသွားမယ်ပြီးတော့ master နေမယ်ပြီးတော့ဒီနေရာမှာလည်းပဲ layout ပြီးတော့ master အဲရော master လို့သွားမယ်နော်ပြီးမှဆိုရင်ပြီးတော့ကိုယ်ဆောင်မြေ cable အမြေပြီးတော့အသက်ပြီးတော့နေရန်ဟုတ်ပြီဒီနေရာမှာဆိုရင်ကျွန်တော်ဟို TT ပေါ့ TT မှာဆိုရင်ကျွန်တော် column တစ်ခုကိုပေါင်းထားတယ်နော်အဲတော့ column တစ်ခုကိုအလျားလိုက်ပေါင်းထားတာပေါ့နော်အဲတော့ select ပေးမယ်ပြီးတော့ master ကိုနေမယ်ပြီးတော့နောက်ဆုံးမှာ match ရှိမယ်နော်အဲတော့ match ကို down လိုက် select ပေးမယ်ပြီးတော့ master နေမယ်ပြီးတော့ကျွန်တော်စာရေးမယ်စာရေးပြီဆိုရင်ဒီမှာဥစုပ်ခွင့်မှာ cursor ချပြီးတော့ကျွန်တော်ဆင်ပြီးတော့ကိုယ်ဆောက်အမည်ကိုဆောင်အမည်ပြီးတော့ tab key နေပြီးနောက်တစ်ခွက်သွားမယ်နော်ပြီးတော့ခင်ပေါ်အမည်ပြီးတော့နောက်တစ်ခွက်သွားမယ်အသက်ပြီးတော့နေရပြီးတော့ TT ပေါ့နော်အဲ TT ပြီးတော့နောက်ဆုံးမှာ match နော်အဲတော့ match တဲ့ TT ရဲ့အောက်မှာဆိုရင်နှစ်ခုရှိမယ်1နဲ့2ပေါ့နော်အဲတော့1 2အဲတော့ IG ကိုရိုက်ထားရနော်အဲတော့ဒါပြီးတော့ကျွန်တော်တို့ဒီအရှိဆုံးမှာတင်းနေပုံလေးရိုက်လို့ရပြီเนาะအဲ့တော့ဒီတင်းနေပုံလေးက exam မှာဆိုရင် set copy နဲ့တွားရိုက်ပို့ပြီးတော့မြန်တယ်เนาะပြီးတော့6 9ပေါ့နော်။ပြီးတဲ့ဆွဲကျွန်တော်ဒီပဲလောက်လို့ပြီးသွားပြီ။အဲ့မဲ့ကျွန်တော်ဒီမှာ sorry ကြည့်လိုက်အလုံးအလက်တက်ကိုရောက်နေတယ်နော်။အဲ့တော့ကျွန်တော်ဒီအောင် alignment ချိန်မယ်။အဲ့ alignment ချိန်မယ် table တစ်ခုလုံးကို alignment ချိန်မှာဖြစ်တဲ့အတွက်ကျွန်တော် table တစ်ခုလုံးကို select ပေးမယ်။ select ပေးရဒီ table ရဲ့ဒီ level ပဲအပေါ်တောင်းမှာရှိတဲ့လေးထောင်ခလုတ်လေးကိုနှိပ်မယ်နော်အဲတော့နေပြီးတော့ table layout tab ကိုသွားမယ်သွားပြီးတော့ကျွန်တော်ဒီမှာ alignment ဆိုတဲ့ group ရှိမယ်
alignment group မှာနေပြီးတော့ဒီမှာ center align center ကိုနေပေးမယ်နော်ဒါဆိုရင်အလုံးအလက်တက်ရလာပြီပြီးတော့ column တွေကိုကျွန်တော်အကျဉ်းချက်ချိန်ပေးမယ်စင်ဆိုတဲ့နေရာမှာကျွန်တော်ခဏနဲ့လုပ်ပဲပါတဲ့အတွက်ကျွန်တော်ဒီမှာဆိုရင်နေရာကျင်နေသေးတယ်အဲရောနည်းနည်းလေးနေပြီးတော့ချိန်ပေးမယ်နော်ပြီးတော့ဒီမှာ cable အမီအဲရောကိုဝဆောင်အမီနော်ကိုဝဆောင်အမီမှာတအားပြီးနေရာများနေပြီးတော့ cable အမီပြီးတော့ match ရပြီဒီမှာ TT မှာ1နဲ့2နဲ့ပဲဆိုတော့ကျွန်တော် TT ဆိုတဲ့အကွဲမှာထားပြီးတော့ကျင်းချလို့ရတယ်နော်ဒီအဲရော match အပြီး match မှာဒီဘက်ကိုကြည့်မယ်နော်အဲတော့ဒီလိုဆွဲပြီးတော့ညာဘက်ကိုဖြီးဆွဲမယ်နော်အပြီးနေရအသက်ဆိုတဲ့နေရာမှာကျွန်တော်ကနည်းနည်းလေးပဲလိုရနော်အဲတော့ခဏနှလုံးပဲကြည့်မယ်အသက်မှာဆိုရင်ဟုတ်ပြီခုဆိုရင်ကျွန်တော်ကဒီပုံစံလေးကပြခနေပြီเนาะအဲ့တော့ဒီအပေါ်မှာဆိုရင်ကျွန်တော်ကကိုယ်ဆောင်ကောက်ွယ်စစ်ထွေးရထားစေကအလဲကိုပို့ရယ်เนาะအလဲပို့မယ်ဆိုတော့ကျွန်တော်သူရဲ့အနောက်မှာကစားချမယ်ချပြီးတော့ paragraph ထပ်ပါပြီးတော့ကျွန်တော်စစ်တာ alignment ကိုနေပေးမယ်ပြီးတော့သူကဘိုးပေးထားတာတွေ့ရတယ်เนาะအဲ့တော့ကျွန်တော် select ပေးမယ်ပြီးတော့ဘိုးကိုနေပေးမယ်ဟုတ်ပြီပြီးတော့အောက်ကိုဆင်းမယ်အောက်မှာဘာမှမရှိတော့ဘူးเนาะအဲ့တော့ဘာမှမရှိတော့ဆိုတော့ကျွန်တော် margin လေးကိုနည်းနည်းလေးဆွဲချပေးလိုက်မယ် margin bottom ပေါ့เนาะဆွဲချမယ်ပြီးတော့ကျွန်တော် row height လေးနည်းနည်းချိန်မယ်အဲ့တော့ row height ချိန်မယ် set ကိုအားလုံးကိုကျွန်တော် select ပေးမယ်เนาะအဲ့တော့ select ပေးပြီးတော့ကျွန်တော် table layout ကိုသွားမယ်သွားပြီးတော့ဒီမှာ row height ပေါ့เนาะ table row height 0.27 ဖြစ်နေမယ်သူပဲ row height မှာပေါ့เนาะအဲ့တော့ကျွန်တော်ဒီမှာပြောင်းမယ်0.32တော့ပြောင်းကြည့်မယ်နော်ပြီးတဲ့ဆိုရင်ကျွန်တော် quick ပဲနော်ဒါဆိုရင်နေရာလို့လေထားလိုက်မယ်ကျွန်တော်ပြီးတော့ margin top ကိုလည်းပဲနည်းနည်းရွှေ့တယ်ပေးမယ်နော်ပြီးတဲ့ဆိုရင်ကျွန်တော်လူချင်တဲ့ပုံစံလေးကရပြီနော်အဲ့ဒီမှာဆိုရင် margin right ကိုလည်းပဲနည်းနည်းရွှေ့လို့ရသေးတယ်နော်အဲ့တော့ကျွန်တော်ရွှေ့ချင်တယ်ဆိုရင်ဒီအပေါ်မှာ ruler ကိုဖိနေပြီးတော့ညာဘက်ကိုနည်းနည်းလေးဆွဲရွှေ့လိုက်မယ်နော်ဟုတ်ပြီပြီးတော့ table ပြန်နေပြီးတော့ table layout ထဲမှာကျွန်တော် auto fit သူပြီးတော့ auto fit window ကိုနေပေးမယ်အပြီးတော့ဆိုရင်ကျွန်တော်ရဲ့ table လေးကဒီလောက်ပဲနော်ဒီနေ့က table လွယ်လေးကိုပြုလုပ်တဲ့နေ့ကိုဝင်မြပြသွားတယ်နော်အားလုံးပဲလိုက်လို့အဆင်ပြေမယ်ထင်ပါတယ်